မင်္ဂလာပါရှင်စောနောရဲ့ကျမရေဝစီစဉ်ကနေကြိုဆိုလိုက်ပါရယ်ခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အတက်ယောဂနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးတော့မှာပဲဖြစ်ပါတယ်ကမ္ဘာမှာအတက်ယောဂတဲ့ပေါင်းတန်း90ရှိပါတယ်90ရာခိုင်နှုန်းကတော့ဖွံ့ဖြိုးဆဲတိုင်းပြည်တွေမှာနေထိုင်ကြတယ်လို့ကျမရေစစ်တမ်းတွေရသိရပါတယ်ဒီယောဂဟာအဖြစ်များတဲ့အာယုံကြောဆိုင်ရာယောဂတစ်မျိုးပဲဖြစ်ပါတယ်အသက်အရွယ်မြေမှာဖြစ်နိုင်သလိုဆေးဝါးဖြစ်ကုသနိုင်တဲ့ယောဂဖြစ်ပြီးတော့မကုသနိုင်တဲ့ယောဂလည်းဖြစ်ပါတယ်အတက်ယောဂကအုံနောက်ယောဂတစ်ခုပဲဖြစ်ပါတယ်နျူရွန်ဆိုတဲ့အာယုံကြောအစုကနေမှားတဲ့သတင်းချက်လက်တွေကိုပို့လွှတ်လိုက်လို့မတော်တဲ့အာယုံခံမှုစိတ်ထဲဖြစ်မှုနဲ့ကြွက်သားတွေပြင်းပြင်းထန်ထန်ကွေးဆန့်စေပြီးတော့သတိလက်လွတ်ဖြစ်သွားတာမျိုးတွေကိုလည်းတွေ့ရတတ်ပါတယ်မျက်ဖြူလည်းအကျော်ဆွဲပြီးတော့ထိမရအောင်တက်နေတဲ့သူတွေလည်းရှိပါတယ်တက်နေပြီဆိုရင်တော့အရက်ထဲမှာလူကြီးတွေကခြေမချိုးလက်မချိုးကျေးတော့နဲ့ခြေဝါးကိုလည်းအဲ့လိုတွေပြောကြတာကိုလည်းကြားဘူးကြပါလိမ့်မယ်ဒီလိုပြုလုပ်ခြင်းတွေကတကယ်တော့မလိုအပ်ပါဘူးဒီလိုလုပ်တာကအန္တရာယ်ဖြစ်စေနိုင်ပြီးတော့လူနာကိုနာကျင်ခံစားရစေမဲ့လုပ်ရက်တွေဖြစ်တာကြောင့်ရှောင်ကျဉ်ရမှာပဲဖြစ်ပါတယ်အတက်ယောဂလက္ခဏာတွေကတော့သတိလေးမင်းမျောတာခန္ဓာကိုယ်တစ်ခုလုံးဒါမှမဟုတ်တချမ်းကအကျော်ဆွဲတာပဇက်ကနေအမြုပ်တစီစီထွက်တာစီဝံမထိန်နိုင်တာမျက်လုံးဟာများသောအားဖြင့်ပွင့်နေပြီးတော့တစ်ဖက်ကိုဆွေးဆောင်ကအဝေးကိုကြည့်နေတယ်လို့မျိုးရှိတာတချို့လူတွေမှာတော့တစ်စက္ကန့်ဒါမှမဟုတ်မိနစ်အနည်းငယ်ပဲတက်ပြီးတော့အလိုလိုအတက်ကြပြီးတော့ပုံမှန်အနေထားကိုပြန်ရောက်လို့ရှိပါတယ်အတက်ကြချိန်မှာစိတ်ရှုပ်ထွေတာနွမ်းနယ်တာထိုင်မိုင်တာခေါင်းကိုက်တာတွေလည်းဖြစ်နိုင်ပါတယ်ဒီယောဂရှိနေသူတော်တော်များများမှာတော့ဘာကြောင့်ဖြစ်ရတယ်ဆိုတဲ့တိကျတဲ့ချက်ကိုမတွေ့ရသေးပါဘူး။ဒါပေမဲ့မျိုးရိုးထဲမှာအတက်ယောဂရှိသူတွေကပိုပြီးအဖြစ်များတာကိုတွေ့ရပါတယ်။မျိုးရိုးလိုက်တတ်တဲ့တခြားယောဂတစ်ခုကိုရှိနေတာ။အုံနောက်ဖွံ့ဖြိုးမှုပုံမမှန်တာ။အုံနောက်ထဲကိုယောဂပိုးဝင်ရောက်တာတွေကြောင့်လည်းဖြစ်တတ်ပါတယ်။လူငယ်တွေနဲ့လူလတ်ပိုင်းတွေမှာတော့ဥကောင်းထိခိုက်ဒဏ်ရာရဘူးတော့အုံနောက်ထဲမှာကန်ဆာအခြေရှိနေတာနဲ့ငငယ်ရွယ်ရွယ်နဲ့လေဖြတ်တဲ့သူတွေမှာလည်းအတွေ့ရများပါတယ်။လူကြီးပိုင်းတွေမှာဆိုရင်တော့လေဖြတ်တာကြောင့်အတက်ယောဂဖြစ်လာနိုင်တယ်လို့အခြားအယ်ဇိုင်းမာလိုအုံနောက်နဲ့အာရုံကြောယောဂတွေနဲ့လည်းဆက်ဆက်နေတာကြောင့်လည်းဖြစ်တတ်ပါတယ်။ခန္ဓာကိုယ်အတွင်းမှာဇီဝဖြစ်စဉ်ပြောင်းလဲမှုကိုဖြစ်စေတဲ့ယောဂတွေကလည်းအတက်ယောဂကိုဖြစ်စေတတ်ပါတယ်။အတက်ယောဂရှိသူတွေအနေနဲ့ညအရေးပြတ်တာ၊ပင်ပန်းနွမ်းနေတာ၊အလင်းစွတ်စွတ်တွေ၊ကွန်ပျူတာဂိမ်းစတာတွေကလည်းထွက်တဲ့အလင်းတွေအတန်ကျကျကြားရရင်လည်းထပ်တက်တတ်ပါတယ်။အရာတွေကိုလည်းရှောင်ကျဉ်ဖို့လိုအပ်ပါတယ်။အတက်ယောဂဟာရှောင်လွှဲမရတဲ့ယောဂတစ်ခုမို့မညူစုဘဲနဲ့ယောဂတဲ့ကိုတက်နိုင်သမျှပြုစုဆောင်ရှောက်ကူညီပေးဖို့လိုအပ်ပါတယ်။အတက်ကြဆေးတွေကရေရှည်ဆွဲတောက်ရတတ်ပါတယ်။အတက်ကြဆေးကိုမလွတ်စေဘဲနဲ့ပုံမှန်တောက်ဖို့လိုအပ်ပါတယ်။အစားစားစားတဲ့အခါမှာလည်းဖြစ်တယ်လို့မစားဘဲနဲ့ဂရုတစိုက်နဲ့စားတောက်ရပါမယ်။အတက်ယောဂဟာမျိုးရိုးဗီဇာနဲ့သက်ဆိုင်တဲ့ယောဂအများစုနဲ့လည်းဒွန်တွဲနေတာမို့အထူးကုဆရာဝန်ကြီးတွေနဲ့တေးချသောတိုင်မင်စစ်ဆေးပြီးတော့ညွှန်ကြားတဲ့ဆေးဝါးတွေကိုမပြတ်မကွက်တောက်နေဖို့လည်းလိုအပ်ပါတယ်။အတက်ယောဂရှိသူတွေကိုလယ်ဘေးမှာတော့ဆွဲပေးတာ၊တက်နေတဲ့အချိန်မှာလက်ထဲကိုတော့ထည့်ပေးတာ၊ဖက်နဲ့ရှူခိုင်းတာ၊စက်သွန်နဲ့ရှူခိုင်းတာစတာတွေကလည်းမှားရွင့်တဲ့ကုသနည်းတွေဖြစ်တာကြောင့်ယောဂသက်သာဖို့ကိုလုံးဝအထောက်ကူမပြုနိုင်ပါဘူး။တက်နေရင်လူနာကိုနာကျင်အောင်ချိုးနှိမ်တက်ဖီခြင်းများလုံးဝမပြုလုပ်သင့်ပါဘူးခန္ဓာကိုယ်ကိုဘေးဆောင်ကိုလဲချပေးပြီးအသက်ရှူဖို့အတွက်ခေါင်းကိုအဆင်ပြေတဲ့အနေထားထားပေးဖို့လိုပါတယ်လယ်ဘေးနားကအဝတ်တွေကျက်နေရင်လည်းဖြေလျှော့ပေးရပါမယ်မျက်မှန်တက်ထားရင်လည်းချွတ်ထားပေးပြီးတော့ဥကောင်းထက်မှာအဝတ်တစ်ခုခုခံပေးဖို့လည်းလိုပါတယ်တက်နေတဲ့အချိန်မှာခန္ဓာကိုယ်ကိုချုပ်ထားတာဒါမှမဟုတ်ဗစက်ထည့်ကိုပစ္စည်းတစ်ခုခုထည့်တာမျိုးတွေမလုပ်ဖို့လည်းလိုပါတယ်7မိနစ်နဲ့အထက်တက်နေမယ်ဆိုရင်တော့လူနာကိုဆင်းရုံကိုအမြန်ပို့ဖို့လိုအပ်ပါတယ်ရှင်။ဝေယူပြန်ယောဂနဲ့အတက်ယောဂမှာအမျိုးအစားများစွာရှိပါတယ်။သူတို့တွေကအုပ်စုတစ်ခုကတော့ Simple Partial Seizure မျိုးစားအတက်ယောဂအုပ်စုပဲဖြစ်ပါတယ်။ခံစားရတဲ့ယောဂလက္ခဏာတွေရဲ့သဘာဝတွေပေါ်မူတည်ပြီးအမျိုးအစားလေးမျိုးကိုထပ်မံခွဲခြားနိုင်ပါတယ်။ Simple Partial Seizure လို့ခေါ်တဲ့အတက်ယောဂမျိုးစားကိုလူနာရဲ့တွေးကြုံခံစားရတဲ့ယောဂလက္ခဏာမျိုးစားပေါ်မှာမူတည်ပြီးတော့လည်းအမျိုးအစားတွေကိုခွဲခြားနိုင်ပါသေးတယ်။အရာတွေကတော့ကြွက်သားပိုင်းဆိုင်ရာလှုပ်ရှားမှုတွေနဲ့ဆိုင်တဲ့တက်ခြင်းအထိတွေ့ခံစားမှုနဲ့ဆိုင်တဲ့တက်ခြင်းအုံနောက်နဲ့အာယုံကြောမှာအလိုလျောက်စနစ်ဆိုင်ရာပြဿနာကြောင့်တက်ခြင်းနဲ့စိတ်ကျန်းမာရေးအခြေအနေပြောင်းလဲမှုဆိုင်ရာကြောင့်တက်ခြင်းတို့ပဲဖြစ်ပါတယ်
Tazao, a da yoga baza of today, Palulu remap tele, Yoga she, Palune Taitola, Tele Surago, Sanon Tizerega, the Sanya Siawini, Yita Pobia Tadrigani Tonobi, season the Sabi like Dawe Pibarishe. ဒီလိုရဲ့ဇမအီယာစီစဉ်ကိုတော့လောင်းနေပဲရနာပြသည်ရှင်နောက်သတင်းပတ်တွေမှာလည်းအစားအသောက်ဝင်သားဝေကောင်းတဲ့အကြောင်းတွေကိုတင်ဆက်ပေးတော့မှာဖြစ်လို့ဆောင်မြောက်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါရရှင်